โอเคเดี๋ยวเราดู target market ကိုဘယ်လိုရယူကြမလဲပေါ့เนาะအဲ့ဒီဒီအခြေခံလေးသိဖို့လိုအပ်တယ်ဒီလိုဒီမှာတော့တို့က strategy တွေချမှတ်လို့ရမှာပေါ့เนาะအဲ့ဒါဘာလို့ဆိုတော့ကိုယ့်ရဲ့ social media ဖြစ်တဲ့ Facebook page တွေတို့ website တွေတို့ပေါ့เนาะအဲ့ဒါကိုလာလေတဲ့သူတွေရှိမယ်လာလေတဲ့သူတိုင်းကကိုယ့်စီရဲ့ဈေးဝယ်ခြင်းမှာဝယ်မှာလာလေတဲ့သူတိုင်းလည်းမဝယ်ဖြစ်ကြဘူးโอเคเนาะအဲ့တော့လာလေတဲ့သူကတိုင်းလေကိုယ့်ရဲ့အကြောင်းကိုစိတ်ဝင်စားခြင်းမှာစိတ်ဝင်စားမယ်ကိုယ့် company ရဲ့ဟိုဒီ product နဲ့ဝန်ဆောင်မှုတွေကိုပေါ့နော်အစိတ်ဝင်စားလာပြီဆိုရင်အဲ့ဒီအဆင့်ကဘယ်အဆင့်ကိုရောက်လာပြီလဲဆိုတော့ prospect အဆင့်ကိုရောက်လာတယ် okay prospect အဆင့်မှာနည်းနည်းနေသွားပြီเนาะကျွန်တော်ကအဲဒီ visitor from social media မှာဆိုရင်ပုံများတယ်အဲ့ဒီကနေမှာနည်းနည်းလေးနေလာမယ် prospect ပေါ့နော်ကိုယ့်ရဲ့ company ရဲ့ထုတ်ကုန်တဲ့ဝန်ဆောင်မှုတွေစိတ်ဝင်စားတဲ့လူကျတော့နည်းနည်းနေသွားပြီအဲ့ဒီမှာကိုယ့်ရဲ့ product နဲ့ဝန်ဆောင်မှုကိုရယူသုံးစွဲခြင်းလို့ပေါ့နော်နံပါတ်ဖုန်းနံပါတ်နေရာလိပ်စာတွေ contact ဒီဆက်သွယ်ရမယ့်လိပ်စာတွေပေါ့ contact တွေကိုပေးတဲ့လူပေါ့ဟို email ဆိုရင် email subscribe လုပ်တဲ့သူတွေပေါ့နော်တရားကိုယ့်စီကပုံမှန်ဒီသတင်းတွေကိုသိချင်တယ်ဆိုရင် email နဲ့ subscribe လုပ်ပါတယ် subscribe လုပ်တဲ့အဆင့်ကိုကျွန်တော် lead အဆင့်လို့ခေါ်တယ် okay အဲ့ဒီအဆင့်ရောက်လာပြီဆိုမှာအဲကိုယ့်ရဲ့ product ကိုဝယ်တဲ့သူအဆင့်တွေရောက်လာပါတော့ဘိုင်ယာအဆင့်တွေရောက်လာအဲ့တော့ကိုယ့်ရဲ့ social media ကိုယ့်ရဲ့ website တို့မှာဝင်လာတဲ့သူတွေတရားရာခိုင်နှုန်းမှာတကယ်ဝယ်ဖြစ်သွားတဲ့ customer success တွေက 5% အောက်မှာပဲရှိတယ်ဟုတ်ပြီနော်အဲ့တော့တို့ရဲ့ target market ကိုတို့သိချင်တဲ့ customer audience ကို segment လုပ်နိုင်မှာကျွန်တော်ဈေးရောင်းရမယ်ဟုတ်ပြီနော်အဲ့ဒီ target audience ကိုထိမိအောင်လဲရေးနိုင်မှာတို့ဟာတို့ရဲ့ product ကိုဝယ်ယူသုံးစွဲတဲ့ buyer အဆင့်ကိုရောက်လာမှာဟုတ်ပြီနော်အဲ့တော့တို့ရဲ့ website social media တို့လာတဲ့သူတွေကိုတကယ်ကိုရဲ့ buyer ဖြစ်လာအောင်အလွယ်တကူဖြစ်လာတာမဟုတ်ဘူးအဲ့ဒီတော့ကျွန်တော်သုံးရမယ့် niche တွေ niche viewer တွေအများကြီးလိုရတယ်ဒီခန်းမှာအဲ့ဒီ strategy တွေအကုန်လုံးလေ့လာရမယ် okay